ဟိုမှာထိုင်နေတဲ့သူကိုသမီးတွေ့လာအဲ့ဒါဥရဲ့သားလေးဒီဟာတဲ့သူလည်းဥလိုပဲ psychologist တယောက်ဖြစ်ဖို့စူးစမ်းနေတာလေပြောပြလို့မရတယ် take care of me until I die right I'll take care of you until I die until I die so promise me they my thing promise promise guy and dream alone join your chat did the low meaning ဘယ်မှနေတော့နေတာဘယ်လောက်ကြာသွားလဲဝမ်မောကတာမမင်းကလေးမျိုးမဟုတ်ဘူးအပြော်တွဲလို့ရတဲ့မင်းကလေးတည်းမှာမပါဘူးကျွန်တော်ဝမ်မောပျော်တွဲရမှာမဟုတ်ဘူးပဲအဖေသိပါတယ်သားသူ့ရဲ့စိတ်အခြေအနေကဘလောက်တိထိလွယ်ရှလွယ်သလဲဆိုတာအဖေလောက်ဘာမှမသိနိုင်ဘူးတာစနီမီယာဖြစ်ပေါင်းမယ်ဆိုရင်တာရဲ့ပျော်ရွှင်မှုတွေလွတ်လပ်မှုတွေတခြားအင်းတော်ကြီးတွေပို့ပြီးတော့ကန့်သတ်တွေရှိလာတယ်ဘမမမင်းရလွယ်လို့ဘာမှရှိတာမဟုတ်ဘူးနော်။သူပြောတာကတော့မင်းကဖောက်ပြန်နေလို့ထင်နေတယ်။ငါတို့ရေးစားပွားကနေရ။ဘာပဲလုပ်လို့။ငါသူ့အတွက်ပဲတွေးပေးခဲ့တာ။ငါအတွက်ငါဘယ်တော့မှမတွေးခဲ့ဘူး။ငါလူတယောက်ကိုဒီလောက်ချစ်နိုင်မယ်လို့မထင်ထားခဲ့မိ။ဒါဆိုခုဘာဖြစ်နေကြတာလဲ You will know all my secrets and I'll keep all